ခွာစစ်ဆင်ခြင်းသည်အရေးကြီးသည့်စစ်ဆင်မှုတရဖြစ်သည်ခွာစစ်ဆင်ရမှာရည်ရွယ်ချက်အမျိုးမျိုးရှိနေနိုင်ပါတယ်ရန်သူအားနှောက်ယှက်ရန်ရန်သူအားကြုံတွင်းရန်အကျိုးရုပ်စီမိတိုက်ခိုက်မှုမျိုးရှောင်ရှားရန်မိမိတပ်များနဲ့တပ်ဖြန့်ပုံတူညီရန်စသည်များအမျိုးမျိုးဖြစ်နေနိုင်ပါတယ်မိမိစီမံချက်အရာဖြစ်ဖြစ်ရန်သူစစ်ဆင်မှုပြင်းထန်မှုကြောင့်ပဲဖြစ်ဖြစ်ခွာစစ်ဆင်ရမှာစနစ်ကျစွာခွာစစ်ဆင်တတ်ဖို့လိုပါတယ်ခွာစစ်ဟာတိုက်စစ်လုပ်ငန်းစနစ်ရဲ့ပြောင်းမြန်လို့ပေါ်ရန်ပြောလို့ရပါတယ်ရန်သူကိုချိန်မုံဖို့ဖြစ်ကူယူပြီးတက်ကြသလိုခွာစစ်မှာလည်းပြစ်ကူယူပြီးစုပ်ခွာရတာမျိုးပါစစ်စေးရက်စုံရက်စုပ်ခွာရလမ်းကြောင်းကြာကန်စစ်နေရာတွေဒီထက်ပိုးလာရင်ဘုံမြင့်တက်မှတ်ထားမှုတွေလိုအပ်ပါတယ်ရန်သူနဲ့ထိတွေ့ရာကနေခွာစစ်စစ်ဆင်မှုပြုလုပ်ချိန်ဖားကုံစနစ်နဲ့ခွာရမှာဖြစ်ပြီးကြောပေးပြီးဒီတိုင်းခွာပါကတိုက်စစ်ထက်အထိခိုက်ပိုများတတ်ပါတယ်စနစ်မကျပါကရဲဘော်များရဲ့စိတ်ထက်ကောင်းမွန်မှုပါပြက်ပြားသွားစေနိုင်ပါတယ်ရန်သူကိုအားတက်စေပါတယ်ခွာစစ်ဟာစစ်စင်ရေးရဲ့အရေးကြီးမှုမှာပါဝင်ပါတယ်။စုပ်ခွာရခြင်းဟာရှက်ရွံ့စရာမဟုတ်ပါဘူး။စနစ်ကျစွာလှုပ်ဆောင်ရမယ့်စစ်စင်မှုတစ်ခုသာဖြစ်ပါတယ်။မိမိရဲ့လူအင်အားကြည်အင်အားအရာဖြစ်ဖြစ်အထက်တန်မှုများစီမံချက်အလိုအရာဖြစ်ဖြစ်ရန်သူနဲ့အဆက်ဖြတ်ဖို့ခွာစစ်ဆင်ရမှာစနစ်တကျခွာစစ်ဆင်ခြင်းဟာစိတ်ဓာတ်နဲ့အင်အားကိုထိန်းသိမ်းထားစေနိုင်ပါတယ်။နေ့ချင်းခွာစစ်ဆင်မှုနဲ့ညချင်းခွာစစ်ဆင်မှုမတူညီပါဘူးမိတို့ပင်ဆိုစီခွာစစ်ဆင်ခြင်းသည်အရေးကြီးသည့်စီရေးကဏ္ဍတွင်ပါဝင်သည့်အရာဖြစ်ပြီးစနစ်မကျပါကတိုက်စစ်ထက်ပိုပြီးတိခိုက်မှုဖြစ်စေနိုင်ကြောင်းသတိပြုဖို့ဖြစ်ပါတယ်မင်းညာ3/5/2023